င်ပြိုင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနပေါတော်မြို့နေရုံဝမ်းမနတီစင်တာခမ်းမမှာကျင်းပတဲ့ကလေးအလုံးသမားပပျောက်ရေးဆိုတဲ့အသိပညာပေးတော်ရှိုးလေးပဲဖြစ်ပါတယ်ဒီတော်ရှိုးလေးမှာပါဝင်ဆွေးနွေးဖို့အတွက်ပြန်ကြိုင်းနဲ့ပြည်သူဆက်ဆံရေးဦးစီးဌာနမြို့နေဦးစီးမုံကျမတို့ဒီနေ့စဉ်ဒုတိယဦးစီးမုံဦးဝင်းမင်းဆိုတဲ့မြို့နေဥပဒေရရှိခုအောက်ပိုင်းကျိုးတို့ကဆွေးနွေးတော့မှာဖြစ်ပါတယ်ရှင်မင်္ဂလာပါဆရာရှင်ဆရာကြီးလည်းကလေးအလုံးသမားဆိုတဲ့ဥပဒေအရဘလို့များဖော်ပြထားပါသလဲရှင်ကလေးအလုံးသမားဆိုတာတော့ကျွန်တော်တို့ဒီဥပဒေအရဖွင့်ပြထားတဲ့အသက်အရွယ်ထက်ငယ်တဲ့ရွယ်ဒီဥပဒေကဖွင့်မပြထားတဲ့အလုံးမျိုးသားမှာအလုံးလုံးကိုင်နေရတဲ့သူတွေဥပဒေအရဖွင့်ပြထားတဲ့အသက်အရွယ်ရှိတော့လေအလုံးလုံးနေရတဲ့အလုံးမျိုးသားတမတ်အချိန်ကြီးကြောင့်အလုံးလုံးနေရတဲ့ကလေးရဲ့ကိုယ်ခန္ဓာကိုဖွင့်ပြမှုနဲ့စိတ်ပိုင်းဆိုင်ရာဖွင့်ပြမှုတို့ကိုထိခိုက်စေတဲ့ကိစ္စတွေနဲ့ပတ်သက်ပြီးတော့လုပ်ကိုက်နေရတဲ့ကလေးသူတွေကိုစုစုတွေလို့သတ်မှတ်ပါမယ်။ဟုတ်ကဲ့ပါရှင်။ဘလို့အသက်အရွယ်အပိုင်းခြားရှိသူကိုကလေးအလုံးသမားအဖြစ်ဥပဒေအရစတင်ထားပါတယ်။ကလေးအလုံးသမားဆိုပြီးတော့သတ်မှတ်ထားတာတော့ကလေးသူတွေဆိုပြီးတော့အသက်အရွယ်နဲ့သတ်မှတ်ထားတာတော့ကလေးသူတွေအခွင့်အရေးများဆိုင်ရာဥပဒေပုံမှာဒုက္ခဝေဒနာဆိုရင်အသက်18နှစ်မပြည့်သေးတဲ့သူမှန်သမျှကိုကလေးသူငယ်အဖြစ်သတ်မှတ်ထားပါတယ်ကျွန်တော်တို့ဒီအလုပ်ကိစ္စနဲ့ပတ်သက်ပြီးတော့ဆိုရင်အလုပ်ရုံများအဥပဒေပုံမှာနှစ်ကကြီးအရာဆိုရင်အသက်14နှစ်ပြည့်ပြီး16နှစ်မပြည့်သေးတဲ့သူကိုကလေးသူငယ်လို့သတ်မှတ်တယ်ပုံမှာနှစ်ခွေးမှာကြတော့အသက်16နှစ်ပြည့်ပြီး18နှစ်မပြည့်သေးတဲ့သူကိုလူရဲ့အဖြစ်ဒီအလုပ်ရုံများအဥပဒေအရသတ်မှတ်ထားပါတယ်ဟုတ်ကဲ့ပါရှင်ကလေးအလုံးသမားများနဲ့ပတ်သက်ပြီးတော့ဥပဒေအရဘလို့မျိုးကာကွယ်ထားပါသလဲရှင်ဥပဒေအရကတော့ကျွန်တော်တို့ဒီအလုံးယုံများအဥပဒေအရဆိုလို့ရှိရင်အသက်14နှစ်မပြည့်သေးတဲ့မြေသူကိုမဆိုအလုံးယုံတစ်ခုခုမှာအလုံးဝင်ရောက်လုတ်ကင်ခြင်းခွင့်မပြုရဘူးလုတ်ကင်မခိုင်းရဘူးလို့ကြေညာတော့ပါတယ်နောက်ဘေးအန္တရာယ်ရှိသောအလုပ်တွေကျမရင်းရီကိုထိခိုက်စေတဲ့အလုပ်တွေပညာသင်ကြားခွင့်ကိုအနှောက်အယှက်ဖြစ်စေသောအလုပ်တွေကလေးသူငယ်ရဲ့အကျင့်စာရိတ္တနဲ့ဂုဏ်သိက္ခာကိုထိခိုက်စေသောအလုပ်တွေမှာဖိုင်းချိခြင်းမပြုရဘူးလို့ဒါပြောပြထားပါတယ်။နောက်အသက်14နှစ်ပြည့်ပြီးမိသည့်ကလေးသူငယ်ကမှမပုတ်နေဆရာဝန်ရဲ့ခွင့်ပြုချက်မရှိဘဲနဲ့အလုပ်မခိုင်းရဘူးလို့ဒါပြောထားပါတယ်။ဒီကလေးသူငယ်14နှစ်လေစကြောင်းနေကြကလေးသူငယ်တွေကိုစနစ်နဲ့အလုပ်ချိန်၄နိုင်တက်ပို့ပြီးတော့မခိုင်းသေးရဘူးလို့သတ်မှတ်ထားပါတယ်။နောက်လူရွယ်စကြောင်းနေနဲ့18နှစ်ကြာလူရွယ်တွေကိုကြတော့ညနေ6နိုင်ရနေပြီးတော့မနေ6နိုင်အထိအလုပ်ခိုင်းစေခြင်းမပြုရဘူးလို့သတ်မှတ်ထားတာရှိပါတယ်။နောက်ဒီဆိုင်နဲ့အလုပ်ကမှအလုပ်ဌာနများဥပဒေပေါ့နော်။ဆိုင်နဲ့လုံခြုံရေးအမှားဥပဒေနဲ့ပတ်သက်ပြီးတော့အသက်14နှစ်မပြည့်သေးတဲ့သူတွေကိုဆိုင်မှာတော့လည်းကောင်းအလုပ်ဌာနတစ်ခုခုမှာတော့လည်းကောင်းအလုပ်မလုပ်စေရဘူးအလုပ်လုပ်ဖို့လည်းခွင့်မပြုရဘူးလို့တားမြစ်ထားပါရဲ့အသက်16နှစ်မပြည့်သေးတဲ့သူကိုတတ်မှတ်အလုပ်ချိန်တက်ကျော်လွန်ပြီးတော့အချိန်ကိုလုခိုင်းတာမျိုးမပြုရဘူးလို့လည်းတတ်မှတ်ထားပါရဲ့အသက်14နှစ်ပြည့်ပြီးအသက်16နှစ်မပြည့်သေးတဲ့သူကိုအလုပ်လုပ်ရန်တင်းလျော်ကြောင်းဆရာဝန်ရဲ့ထောက်ခံချက်နဲ့တစ်နှစ်ကို၄နိုင်ရတဲ့ပုံပြီးတော့အလုပ်လုပ်ဖို့မပြုရပါဘူးအသက်14နှစ်ပြည့်ပြီး16နှစ်မပြည့်သေးတဲ့သူကိုညနေ6နိုင်ရီမှာနနေ6နိုင်ရီအချိန်အတွင်းအလုပ်မခံရဘူးလို့တားမြစ်ထားပါတယ်ဒီအဆိုပါဆုံးပုံစံနဲ့အလုပ်လုပ်ကြရတဲ့ဆိုတဲ့အနေအထားမှာကလေးသူငယ်တွေရဲ့ကျန်းမာရေး BNA ရဲ့အကေရှင်းရေးအကျင့်စာရိတ္တကိုထိခိုက်ပြတ်ပြားစေနိုင်တဲ့အလုပ်တွေကိုခိုင်းစေခြင်းလို့သတ်မှတ်ထားပါတယ်ဟုတ်ကဲ့ပါရှင်ကလေးသူငယ်များကိုအလုပ်စေခိုင်းခြင်းနဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးပြည့်တယ်များရှင်းမင်းနိုင်မှာကလေးရှင်ကလေးသူငယ်တွေကိုအလုပ်စေခိုင်းခြင်းနဲ့ပတ်သက်ပြီးတော့အလုပ်ဌာနများဥပဒေအရဆိုရင်မြေတီအလုပ်စဉ်ကိုမဆိုပုံမှန်73နဲ့ပုံမှန်74တို့ပါပြဿနာချက်တရရကိုပေါက်ပြက်ကျူးလွန်ကြောင်းပြမှုထင်ရှားပြီး6လက်သက်မကူသောထောင်ဒဏ်ဖြစ်စေငွေကျပ်350မှအများဆုံးကျပ်300အထိငွေဒဏ်ဖြစ်စေဒဏ်ရလုံးဖြစ်စေချမှတ်နိုင်တယ်လို့ကြေညာထားပါတယ်ကလေးသူငယ်အခွင့်အရေးများဆိုင်ရာဥပဒေအရဆိုရင်မြေသူမဆိုကလေးသူငယ်အားအဆိုးရွားဆုံးပုံစံဖြင့်အလုပ်ခိုင်းစေခြင်း
အလုပ်လုပ်ကန်ခွင့်ပြုခြင်းပြုလျင်အနည်းဆုံးရှစ်လမှအများဆုံးငါးနှစ်အထိထောင်နိုင်ဆမယမီအပြင်အနည်းဆုံးကျက်၈သိန်းမှအများဆုံးကျက်၁၆သိန်းအထိငွေတန်းချမှတ်နိုင်ကြောင်းကြားထင်တာပါခင်ဗျာဟုတ်ကဲ့ပါဆရာကြီးအခုလိုတပြည့်စုံစုံရှင်းပြပေးတဲ့အတွက်ဆရာကိုအများကြီးကျေးဇူးတင်ပါတယ်ရှင်ဟုတ်ကဲ့ပါကျေးဇူးတင်ပါရှင်